ဘုလောက်မှာတန်စင်လေးနော်ကြိုးစားပြီးစူပေးလိုက်အောင်နော်ပါသရှင်လေးလေတိန်လွာမို့မို့လွင်လို့မြည်ရပါတယ်Thank you, Jesus, you may I do my day.